အိန္ဒိယနိုင်ငံသူမပဲတန်ချိန်နဲ့သိန်းခွဲကိုဧပြီလကုန်အထိရတိုးမြင့်တင်ပို့ထားပေးပြီးနောက်ပြည်တွင်းမပဲဈေးနှုန်းဟာလက်ရှိအိန္ဒိယမပဲဈေးထက်များနေသလိုဈေးကောင်းရနိုင်တယ်လို့လည်းမန္တလေးတိုင်းဒေသကြီးပဲနှံအသင်းဥက္ကဋ္ဌဦးချုံကသုံးသပ်ပြောကြားပါရယ်2019-2020ခုနှစ်ဆောင်းရာသီမှာစိုက်ပျိုးထားရှိပြီးမလဇမ်းမိုင်းမှာထွက်ရှိမဲ့မြမမပယ်တွေကိုအိန္ဒိယပြည်ပကုန်သွယ်ရေးညွှန်ကြားမှုဦးစီးဌာနကအိန္ဒိယနိုင်ငံစိတ်ကမ်းတို့အရောက်တင်ပို့နိုင်ရန်ခက်ခဲမှုအပေါ်အချိန်တရက်တိုးမြင့်ပေးရေးစဉ်စားဆောင်ရွက်ပေးရန်ဇန်နဝါရီလအတွင်းစီးပွားရေးနှင့်ကုသရေးဝန်ကြီးဌာနကမြမနိုင်ငံဆိုင်ရာအိန္ဒိယနိုင်ငံတန်မတ်ထံသို့မေတ္တာရက်ခံစာပေးပို့ခဲ့လို့သိရပါတယ်။အဲဒီနောက်မှာအိန္ဒိယအစိုးရကမပယ်တန်ချိန်နှစ်သိန်းခွဲကိုဧပြီလကုန်အထိရက်ထက်တိုးတင်ပို့ခွင့်ပြုကြောင်းကိုမက်စတာ3ရက်နေမှာထုတ်ပြန်ခဲ့ပါတယ်။ဒီအပိုင်းလေးမှာတော့ကျွန်တော်တို့ကိုရိုနာဗိုင်းရပaccording to the government lo ရောင်းဝယ်လေးတွေတော့နည်းနည်းလေးလေးလာပါတယ်။ဒါပေမဲ့တရုတ်ရဲ့ကျွန်တော်တို့ပြီးခဲ့တဲ့တန်တန်းနဲ့ဆိုင်တော့ဒီဘက်ပိုင်းရပိုင်းနဲ့ဆိုင်တော့ဒီဘက်ပတ်ထက်မှာတော့ကိုးစရာခံတော့ ठी ဝင်ထွက်လေးတွေနည်းနည်းရရှိတော့ရရှိလို့နေပြီလို့ပဲကြေညာထားတာကိုတွေ့ရပါတယ်။ကျွန်တော်တို့ကသွားတော့တိတ်တော့မသွားသေးဘူးနဲ့ခုဒီဘက်ပိုင်းမှာတော့ကြောင်ရောဆန်ရောဒီလေးအနေနဲ့တော့လည်းငယ်လေးလှုပ်လာတာရှိပါတယ်။ငွေစည်းကြပြီပဲလို့ကြာလာတာလေးတော့မရှိပါဘူး။မပဲအနေနဲ့ကတော့ကျွန်တော်တို့ဈေးအရင်တော့ပိုးဆောင်ခွဲရကနေပြီးတော့မှခုကတော့9,000-9,300တော့ဖြစ်လာတာလीဖြစ်ပါတယ်။ဒါကလည်းပါလို့ဆိုတော့ကျွန်တော်တို့ဧရာဝတီရဲ့အကူရဲမှာမပဲအစ်စ်တွေထပ်ပြီးပေါ်လာတာဖြစ်ပါတယ်။အရင်ကတော့ကျွန်တော်တို့အထက်ပိုင်းကပဲမပဲအစ်စ်ကပေါ်သေးတာဖြစ်ပါတယ်။ပုံပေါ်နေတဲ့အခါမှာနဲနေတဲ့အခါမှာဈေးနှုန်းကမြင့်ပါတယ်။ဒါပေမဲ့ကျွန်တော်တို့အိန္ဒိယကကြောင့်တမန်ကြီးသွားလိုက်တဲ့အတွက်အိန္ဒိယကနေပြီးတော့ဝယ်ရတဲ့တန်ချိန်ကလည်းကျွန်တော်ရက်ကလည်းအရင်ကတော့မလ31မှာရက်ထားပြီးမယ်ခုကတော့ကျွန်တော်ဧပြီထီအောင်ဆိုတဲ့အချိန်ကိုတိုးပေးထားတာလည်းရှိပါတယ်။အဲ့လိုတိုးပေးထားတဲ့အတွက်ရောပြည်내ရဲ့လွယ်ချက်ကိုရှိနေတဲ့အတွက်မပဲကတော့ကျွန်တော်တို့ဒီနှစ်အနေနဲ့ကတော့ဒီဘက်မှာရှိတဲ့ထုတ်လုပ်နိုင်တဲ့ဆောင်းအားကိုပုံနိုင်လောက်ဒီချိဝယ်ယူစောမယ်လို့ညွှန်လင်းရပါတယ်။လက်ရှိဈေးတွေကတော့ကျွန်တော်တို့ဒီ9000ကျော်ဖြစ်နေတဲ့အတွက်တောင်သူအနေနဲ့ကတော့6000ကျော်ရင်ကိုတောင်သူတွေအနေနဲ့တင်းတင်းမြတ်တာတဲ့ဈေးနှုန်းကိုရတာလည်းဖြစ်ပါတယ်။ယခုနှစ်မပဲတဲ့ပေါ်ချိန်မှာအိန္ဒိယနိုင်ငံကဝယ်ယူမှုများနေတာကြောင့်ဈေးကောင်းရနေနိုင်ပြီးပဲဈေးငုံကတော့အိန္ဒိယနိုင်ငံကဝယ်ယူခြင်းမရှိတာကြောင့်ဈေးနှုန်းအပြောင်းအလဲတိတ်မရှိဘူးလို့ပဲလုပ်ငန်းရှင်တွေကသုံးသပ်ထားပါတယ်။လက်ရှိမှာတရုတ်ငွေဈေးနှုန်းကျဆင်းနေရာကြောင့်တရုတ်ဘက်ကတင်သွင်းထားတဲ့ဇဒေါ်ပဲဈေးဟာယခင်က3တင်းဝင်တဲ့ကိုကျက် 68,000 ကနေယခုအခါမှာ 61,500 အထိကျဆင်းခဲ့လို့သိရပါတယ်။